ရှမ်းဟိုးကုမ္ပဏီရဲ့လက်အောက်ကမြစ်တာမုံအဖွဲ့ကိုတည်ထောင်ခဲ့ပြီးအဲ့ဒီအဖွဲ့ရဲ့အလူထည့်ဝင်ငွေနဲ့ကိုယ်စားလှယ်ရှိဦးကိုစမ်းချောင်းမြို့နယ်ဓမာယုံလမ်းကတိုက်ခန်းရှစ်ခန်းမှာအင်းရှင်အင်္ဂါစာချုပ်နဲ့နေထိုင်ခွင့်ပြုခဲ့တာ18နှစ်နီးပါးရှိခဲ့ပြီလို့ပြောပါရယ်မကြာခင်ကာလကရှမ်းဟိုးကုမ္ပဏီရဲ့MLM လုပ်ငန်းရပ်ဆိုင်ခဲ့ပြီးတဲ့နောက်တိုက်ခန်းမှာနေထိုင်ခွင့်ပြုခဲ့တဲ့ရှစ်ဦးအနက်ကိုစလဲဟောင်း၅ဦးကိုတိုက်ခန်းကနေဖယ်ရှားပေးဖို့2019ခုနှစ်မတ်လမှာနိုတစ်စာပေးပို့ခဲ့တာပါဒါအပြင်မြစ်တမုံအဖွဲ့ငွေကြေးနဲ့ဝယ်ယူခဲ့တဲ့တိုက်ခန်းတွေဖြစ်တယ်လို့အင်းရှင်အင်္ဂါစာချုပ်နဲ့2005ခုနှစ်ကစပြီးကျပ်3000ကနေကျပ်9000အထိပေးနေခဲ့ရတာကြောင့်ဖယ်ရှားခိုင်းတာဟာတရားမျှတမှုမရှိဘူးလို့တရားလွှတ်တော်ရှင်နေဦးကျော်ဆန်းကပြောပါတယ်ဟာတလောက်ခုနှစ်သောင်းလဲလဲငားနေရတယ်အလူဝေထဲ့တယ်သူတို့အလူငွေတဲ့ဒီတိုက်ခန်းတွေဝယ်တယ်ဝယ်ပြီးတော့မှဒီတိုက်ခန်းတွေဟိုအခုမာတီလေဗယ်ဘာဂရီစနစ်ကြီးဟာလာဟိုရက်ဆိုင်သွားလို့ဒီတိုက်ခန်းတွေဖယ်ပါဒီကတိကကန်းနေရဒီပေါ်မှာလာဟာလာနှင်ချတယ်ဆိုတာကတော့ဒါကတရားမျှတမှုရှိလက်ရှိမှာကိုစလဲလုပ်ငန်းကရက်ဆိုင်ခံခဲ့ရတဲ့စာချုပ်ပါဝန်ခံကတိပြုခဲ့တဲ့အတိုင်းတိုက်ခန်းဥပစာကနေအပြီးအပိုင်းထွက်ခွာပေးစေလိုမှုနဲ့ကုမ္ပဏီဘက်ကတရားစွဲဆိုခဲ့တာပဲဖြစ်ပါတယ်။ဒါအပြင်ကိုစလဲဟောင်းငါးဦးကိုတရားစွဲဆိုထားပြီးအဲ့ဒီတိုက်ခန်းရှစ်ခန်းကိုကျပ်သိန်း1200နဲ့ရောင်းချမယ်လို့အတန်းတွေထွက်ပေါ်ခဲ့တာကြောင့်ဆယ်စုနှစ်တခုကြာကုမ္ပဏီကိုအလုပ်ကျွေးပြုခဲ့တဲ့ကိုစလဲတွေအနေနဲ့ပြန်လည်ဝယ်ယူလိုတယ်လို့လည်းပြောပါတယ်။ဒါပေမဲ့အန်တီဘက်ကသူတို့ကိုရန်သူလိုစိတ်ထားမထားဘူးအန်တီခုနပြောလို့လှုပ်ဖို့ခိုင်းမဲ့လူပဲစိတ်ထားထားတယ်တော့ကြောင့်အန်တီတို့ကိုတကယ်တမ်းပေါ့နော်အဲတယောက်နဲ့တယောက်ဒီလူမျိုးတရားတပေါင်းအထိမရောက်ခဲနဲ့ဟိုနှိမ့်နှိမ့်နိုင်နိုင်လေးဖြစ်ပြီဆိုအန်တီတို့ဝင်တာပေါ့နော်အန်တီဝင်တာပါတယ်နောက်တစ်ခုကအန်တီကခုနပြောလို့ဒီအိမ်ကိုဟိုနှီးစရာမရှိတော့တကြောင့်အန်တီတို့ကဒီအိမ်လူချင်းတာအိမ်နေချင်းတာအိမ်ကိုနှိမ့်ဖြစ်တာလေဟိုသူတို့ဒီတရားဆွဲဆိုခြင်းကိုရပ်ဆိုင်ပြပါဘာညာတော့အန်တီမပြောပါဒါမဲ့သူတို့ရဲ့စိတ်ဆန္ဒအန်တီတို့ရဲ့ဆန္ဒကိုသိရင်သူတို့ဘာဆက်လုပ်မလဲလုပ်ချင်တာလုပ်ပါအန်တီတို့ရဲ့ဆန္ဒကတော့ခုနပြောလို့ဒီအိမ်လေးကိုသူတို့ရောက်မယ်ဆိုအန်တီဝယ်ချင်တယ်နောက်ထပ်အန်တီမြစ်ဖက်တဲ့စိတ်နဲ့မဖယ်တာမဟုတ်ဘူးနေစရာမရှိတဲ့အတွက်ကြောင့်မဖယ်ပြခြင်းဖြစ်တယ် MLM စနစ်ကို2018ခုနှစ်စက်တင်ဘာလ18ရက်နေ့မှာစီးပွားရေးနဲ့ကုတန်းရောင်းဝယ်ရေးဝန်ကြီးဌာနကအရေးကြီးကုန်စည်နဲ့ဝန်ဆောင်မှုဥပဒေပုံမှန်လေကားငယ်အရာစင်ပွားဈေးကွက်ဖြန့်ချီရေးလုပ်ငန်းကိုအရေးကြီးဝန်ဆောင်မှုအဖြစ်သတ်မှတ်လိုက်တာကြောင့် MLM လုပ်ငန်းတွေရပ်ဆိုင်ခံခဲ့ရတာပဲဖြစ်ပါလေရှင်။